Hello, ချေဖိုက်ကနေကြိုဆိုပါရစေ။ဒီနေ့တော့ချေကမိသားစုနဲ့အတူတူဟော့ပေါ့ထွက်စားမှာပါ။ Junction Square ကဂျိုဂျိုဟော့ပေါ့ဆိုင်မှာစားပစ်ခဲ့ပါရစေ။ချေကဘာစားစားဘိတ်ချင်လေးနဲ့စားရတာကြိုက်တဲ့သူပါ။ Free flow တောက်လို့ရတဲ့ Lemon Tea လေးကရင်ကိုအေးမြစေပါရစေ။မှားထားတာလေးတွေရဲ့တချို့တော့ဝက်ရောက်လာပါပြီ။စပြီးတော့စားပါတော့မယ်။ကျိုးကျိုးကပဲလေးလေးကိုကြိုက်ပါတယ်။ကြက်မဲလေးရလည်းခြံထားလို့မရပါဘူး။ဟော၊ကြာဆွယ်လေးလည်းပါမှာဖြစ်မှာပေါ့။ဝတ်သားလွှာလေးရောပဲရှင်။စားလို့ရတော့မယ်။ပစွန်ရလေးပါထပ်ထည့်လိုက်ပါဦးမယ်။ဟော၊စားလို့ပါပြီရှင်။ပစွန်လေးရခုမှရောက်လာပါတယ်ထည့်လိုက်ဦးမယ်တုံဖူးဝါလေးလည်းကြိုက်ပါတယ်မကြိုက်တာပါရှိသေးလဲဟောမုံငင်းဖြူလေးလည်းထည့်ပါဦးမယ်ဒါကကြည်ရဲ့မမီမာသားမမမေမေချော်ချော်လေးပါဂျူဂျူဆိုင်ရတော့ဟိုးအရင်ရောက်လမ်းမှာဖွင့်ကလေးကကြည်အမြဲစားနေကြဆိုင်လေးပါအရသာလည်းကြိုက်ပါတယ်အကင်းနေပါလေစားချင်မှသာတခြားဆိုင်သွားပြစ်တာပေါ့နော်ဟော့ပေါ့တီတန်ဆိုရင်တော့ဂျိုးဂျိုးပဲသွားပြစ်တာများပါတယ်ခုနကပဲစဉ်းစားနေရလို့ဒီတစ်ခါစားတာဒီနှခမ်းမကြက်ဘူးငယ်ခုနကကိုစားရင်ဟိုဒီနှခမ်းဒီနားလေးကကြက်တယ်ပြင်ရလို့ရှိရင်ဖြူဖြူလေးဖြစ်အခုလေးစဉ်းစားနေဒီတစ်ခါနှခမ်းမကြက်ဘူးဒီအပေါ်ကကြက်ဘာဖြစ်ရမလဲကားနေစမ်းနေเดี๋ยวยิบๆบามิวอะก็ตัวอะก็อ๋ออะก็อะก็ไม่อยากเลยเอ็นดีๆพอตัวละก็เอาเนี่ยเอาเตียวซ้ําซ่าเราลุซ่าเลยบายအရင်ရောင်လန်းဆိုင်မှာကလေးကစားနေကြဆိုတော့မန်ဘာကတ်လေးလည်းရှိပါတယ်အခုနောက်ပိုင်းတော့ကန်တာယာဆိုင်မှာပဲစားပြစ်တာများတယ်ကန်တာယာဆိုင်ကလူရှင်းနဲ့ staff လေးတွေလည်းစားပြစ်အဆင်ပြေတယ်ဒီနေ့ Junction Square ကိုလာစားပြစ်တာတော့လူအရန်ရှုပ်တော့ staff လေးတွေလည်းတိတ်ပြီးတော့မနိုင်ပုံရပါတယ်ကန်တာယာနဲ့နေရင်တော့ကန်တာယာမှာစားဖို့အကြံပြုပါတယ်ခွေးလေးကြောင်းပြီးတော့အိမ်ပြန်လိုက်ပါဦးမယ်ဒါဆိုနောက်ဗလော့လေးကြီးကျမပဲထပ်တွေ့ကြမယ်နော်တတား